ยาที่จานคนนี้กูชงได้ขาดใจเองปูมูบิโดเสียนไหนของจานเด็กขันจีชาวเนี่ยเตรียมไหนบิโดสีจี้ยาวนะสุดยาที่จานขันจีคนนี้ขาดเบอเชงกาลามาจ้าอยู่ตะเลสุดเลยเชงกาลากูฉันเอาขันมันไหนของอธิจารอพยรมยาวูป้าจังเลยสุดยาที่จานมาขอพยาธากูเชงกาลากูขันมันไหนของสีจี้ยาวเนี่ยชัดท่าจี้ยาวเนี่ยชัดท่าเนี่ยมาจนเรามันนี่ก็อย่าได้จำท่านที่ชอบมาตั้งใจคนคู่เลยล่ะเนี่ยตั้งใจคนคู่ตั้งใจพระธรรมตั้งใจผิวรอมีนดุติยาตั้งใจมีรอมีนตติยาตั้งใจเนตรอมีนสรุปท่าตั้งใจมีนมวยไอ้เราคู่นี้อาเพียงจนเราตัวจีเด็กอาจจะรอเตียนดอกคนป้าคู่นี้เนี่ยใต้ใส่ได้รอตัวยาเนี่ย now เปลี่ยนสมาตั้งใจยาวเลยอาจจะรอประเด็นดอกเอาไหนสีดอกวิญญาณเนี่ยไอ้ที่วิญญาณเนี่ยตยาเสียนเชียงกูต้องเลยตามแบบพยาธิแกนะขณะนี้โอ้นามาพี่สุงลามะลูดิซีได้ตัวเจ้าขณะซ่องใครอ่ะตยาเสียนตีบ่บ่สุดแล้วตรุกูผิวดอวะลุงกูปี้เด้ไอ้ดิลูต้องนี่ได้เฉิงอ่ะคู่นี้อาเพียง1900เนี่ย1519เนี่ย1900เนี่ย90นี่จ้ามาสิแหละปิ้วเปลี่ยนที่แค่เนี่ยไต่ใส่บาเด้สุดแล้วเนี่ยฉันก็ซวยเลยนะ nowเอริเปลี่ยนสมะตะเจ็บปีตัวเดียกามาสัทธมะตะเจ็บพ่นเดสัทธมะตะเจ็บพ่นเดียกามาเงาเลียนเล่าเดงาเลียนเล่าเดมีแม่เดละมีเดเจจุยเดเอริเล็กขนาดีกูปีเดียกามาก้องเงินสะสมเลยเอริปัตมะไปเนี่ยดุจยาไปสู่เราควยชาเราใหญ่สุดแล้วเงาเลียนเล่าดาวะตะท้องคนในยังงาเสงาคู่ในด้านนี้จีเจสะเดตัวเจียงตะท้องคนยังงาเสงานอกไปมาคริสต์ก็สัทธมะประสิทธิ์ก็พ่นเลยลูกจุนคุณนี่อาเพียงตรวจเช็ดลูกใหญ่เอาดีนะนอกพี่ดอกไอ้ไอ้เฉิงมาสัทธมะตะเจอีปรมะไปก็ตะพี่พี่เนี่ยตะท้องสิยาตรงเสร็จตรงมาเจจุยดาโรตะท้องคนยาสิเสมานี้แม่ดาโรไอ้ดาเสร็จไปนอกสาสองเล่ดาโวผิดดีล่ะก็ผิดดีวสาสองเลยดารุมาผิดดีเนี่ยตัวจำเจอว่าโอ้นำเลขขนาดีผิดเนี่ยมาเต้นเซรีมาพริตอพอบยาทาเนี่ยเจจุยเชียนมีแม่เชียนแล้ววิโรละยองมาพีเชียนแล้วเงาเลียนโลกเชียนสุดเนี่ยอายาดีละพริตอดุจยาจึงจวดลาวุนี่กัดเนี่ยจอมเปียเนี่ยนำเลขขนาดีผิดเนี่ยตัวจำได้เนี่ยฉันรู้จอลว่าตัวเจจุยดารุขนาดขนาดผิดเนี่ยเงาเลียนโลกดาเนี่ยขนาดผิดดาเว้ยเราจะท่องกูอย่าซีเซงอาคนนี้มาเม็กซ์กูมาเรียนเราเด็ดตุ้งตองเราตีเด็ดแล้วเราจะท่องกูอย่าผู้เซงอาป้าวันเจมาอิรานมาเราเด็ดนักท่องจอตีเด็ดแล้วเราสังเพียนอื่นแล้วนักท่องเกษมาไฮจีมาเราเด็ดนักเต็งเราตีดูนักเต็งเราตีจะท่องกูอย่าคนเส้นอาคนนี้มาแต่ยกไตปีมาเรียนเราเด็ดดูนักเต็งจอเราตีแล้วสังเพียนโอ้สู้ไรโอ้สู้ไรตีได้ยังไงเสร็จไตเสร็จไตเสร็จไตดาเดียเสร็จพี่นี่ดูไหมคู่เลยงานเลี้ยงเราดาเราสี่นี่ดูไหมในท้องงาคู่นี้คริสต์มาสนี่มาสุนามีงานเลี้ยงนะรูตุ้งเต็งเราตีตัวเลยไอ้รูหามีเสร็จได้พี่เนี่ยดาเมเสร็จได้พี่นี่ปีมาลูกนั่นไม่เล็กขนาดนี้เสร็จได้พี่นี่ปีมาลูกคริสต์ดอกจ้าลาเชนมาพี่เปลี่ยนนี่เด้อพี่เด็กเปลี่ยนพี่เด็กซาสองเล็กตะเกียร์เราคงเกิดซาสองเล็กได้มาพี่เปลี่ยนดีดูบ่ now ตัตมะตะเจหูขวัญดอกค่ะคงเกิดนายวัดได้เสียเดี๋ยวสูบิโรไอ้ตัตตมะตะเจหูเดนิยามาตุยนายเลยยาก้ายาเด็กจันอคันจีชาชิมมาตุยยาเลยยาเด็กจันอคันจีชิมมาตุยยาเลยตัตตมะตัตตมะตะเจหูยาเด็กจันอคันจีชิมมาตุยยาเลยสุดโอ้ฉันรู้ยาเด็กจันอคันจีชาวมาสัทธมะเมียวตะเจซิกซิลูดังนั้นตัตตมะตะเจจาโรยาเดจันอคันจีสิมาตุยาเลยดาชเวนยาเดจันอคันจีชาวเนี่ยสิจามาอคันจีเปล่าสิมั้ยเด็อคันจีตะคันสิมั้ยไอ้ดิอคันจีก็ชาวพี่เองเปล่าเลยคนนี้ฮอบี้ดียาเดจันคนนี้กูจะโน่เล่ลาเดียคามาบาจองปาเลยซีลิงตะเจคาเดจองตะเจคาเดจองไอ้ดิจองเต็ดเต็ดจีเวซุยนุยาเดตัวจองเดี๋ยวเดี๋ยวจะอคันจี6มาปาเดสัทธมะอเหมี่ยวตะเจ็กอีปรมะไปมา
ตามมาปาดีอูตะเซคาเทมาปาดีอูนับพี่รอตะเซคนคุมยอกผิดเดบยาเดจันสิมาตุยได้กองเกนเต้ใส่ได้เนี่ยมาเลยดาตะเซคาเชนไม่ชื่อหรอกအရှိတာတစိခတ်ချင်းဆိုတဲ့ဟိုတခမ်းကြပြကြလေးဟာ6နဲ့6အစုံနဲ့တခမ်းကြီး6နဲ့ခွန်မတိုင်ခင်တခမ်းကြီးရှိကြမှာကြားဝင်လာတယ်ကြားဝင်လာတဲ့အကြောင်းအရာကတစိခတ်ချင်းတစိခတ်ချင်းဆိုတာဘုရားသခင်ရဲ့ကြီးကျော်တော့ကိုနဖူးနိုင်ပိုင်ဆိုင်ကြောင်းပြတဲ့အနေနဲ့တစိခတ်ကြတယ်အဲ့ဒီတစိခတ်ချင်းလုပ်ငန်းကိုမပြီးမချင်းလောကမှာပြည့်စည်စီတဲ့ nuclear လက်နက်ဒီ atomic လက်နက်ဒီဘယ်လောက်ပဲမြားများတရားတကယ်ကဒါဒီကြောင့်သူ့ရဲ့လုပ်ငန်းကိုအပြစ်မခံဘူးဆိုတာကိုကျွန်တော်ပေါ်လွန်တာဆိုတော့အဲ့ဒါကိုကျွန်တော်တွန်းတဲ့အခါမှာတစိခတ်ချင်းလုပ်ငန်းဒီဟောခုနပထမပိုင်းမှာဆရာမကျွန်တော်တို့ပါနိုင်မလားဆိုတဲ့မိခွန်းဟောအဖြစ်ကျွန်တော်ပါနိုင်မလားဆိုတော့ကျွန်တော်တို့အချင်းဖြစ်နေတယ်ဒါမဲ့ခုနဘယ်ကစပြီးတော့ဘယ်ချိန်မှာဆုံးလဲဆိုတော့အတိအကျမပေါ်ပြတဲ့အတွက်ကျွန်တော်ပြောလို့မရဒါမဲ့ဒါလေးကျန်ရဲ့ကာလလေးတွေပေါ်ပြတဲ့အတိုက်အတာနဲ့ဒီကြမ်းရပြီးတော့ဒီမှာသတ္တမမြောက်တစိတ်အတော်အတွန်းမှာပဲရှိပါတယ်ကျွန်တော်တို့ကသတ္တမမြောက်တော့တစိတ်ဤပထမပိုင်းကိုလည်းလုံးဒုတိယပိုင်းဖြစ်တဲ့စာဆောင်လိတ်တကယ်တော့ကောင်းကင်လိတ်တာလည်းမရောက်သေးအဲ့ဒီကြာကာလမှာကျွန်တော်ရှိတယ်အဲ့ဒီကြာကာလမှာပဲဒါလေးကျန်ခန်းကြီးခုနှစ်ဤစီလင်းကိုကြမ်းရဝလာတဲ့အတွက်ကြောင့်အချိန်ခါအပြန့်ဖတ်မှန်းကြည့်တဲ့အခါကျွန်တော်တို့အချင်းဖြစ်နေတယ်ဆိုတာကိုကျွန်တော်မှန်းဆလို့ရဆရာမေခွန်းတကူဟောအခုချိန်မှာဣတီလလူမျိုးအစ်စ်တွေဂျူးလူမျိုးတွေပါခရစ်တော်ကိုယုံကြည်ရလို့တသိန်းကျော်မလားအဲဒါတော့ပြောလို့မရဘူးဟောစီရလဲစီမှာပေါ့လေဒါမလို့ဒီနေရာမှာတသိန်းခုနအော်အဲ့ဒီမိခွန်နဲ့ဆရာမိခွန်ဟောကတသိန်းလေးတောင်းလေးထောင်းကတသိန်းလေးတောင်းလေးထောင်းကိစ္စမဟုတ်လားဟုတ်ကဲ့ဒါဆိုရင် ceiling မှာခုနတုန်းကယူဒာစစ်ဖြစ်တလားအစ်တီလာစစ်ဖြစ်တလားဝိညာဉ်ကြီးနဲ့ဆက်ဆိုင်တဲ့ခရစ်တော်ကိုယုံကြည်တဲ့လူဖြစ်မလားဆိုတဲ့ဟောဆွေးနွေးချက်မှာကျွန်တော်တို့ကဒွိတာအစ်တီလာမဖြစ်ကြောင်းကိုကျွန်တော်ဆွေးနွေး conclusion ဆွဲထားတယ်ကျတော့တသိန်းလေးတောင်းလေးထောင်ဆိုတဲ့အဖွဲ့ကြီးကယုဒဒွိတာစစ်နဲ့ဇာတိနဲ့ဣတိလမျိုးမဟုတ်ပဲနဲ့ယေရှုခရစ်တော်ကိုလက်ခံတဲ့အတွက်ကြောင့်ယေရှုကနာသနီလကိုဣတိလစစ်စစ်ခေါ်တယ်လို့ဣတိလခေါ်တဲ့ပုံမျိုးဖြစ်တယ်။ဆိုတော့ကျွန်တော်တို့လည်းပါနိုင်တာပေါ့ကျွန်တော်တို့မကဘဲနဲ့တကဘာလုံးမှာသူတို့ကိုယ်တိုင်လည်းပါနိုင်တယ်။အဲသူတို့ကိုယ်တိုင်လည်းပါနိုင်။နောက်တစ်ခုအဲ့ဒီအကြီးအကျွတ်လေးကတသိန်းလေးတောင်းလေးထောင်ဆိုတဲ့ကိစ္စမှာဒီတွိတာဣတိလအစစ်ဟောဇာတိဣတိလအစစ်မဟုတ်ဘူးဆိုကြဲကဒီနံပါတ်ကိုလည်းအတိအကျဖြစ်တယ်ဆိုပြီးတော့ကျွန်တော်ကဟိုယူဖို့ရတယ်ပြန်ဖြစ်ပြန်ရောဒါမဲ့ကျန်းစာထဲမှာတော့တသိန်းလေးတောင်းလေးထောင်းပေါ်ပြတာပဲဘာကြောင့်လဲဆိုတော့တသိန်းလေးတောင်းလေးထောင်းဆိုတာက7နှစ်7နှစ်7နှစ်လေးကနေလာတဲ့အခါကျတော့7နှစ်ဆိုတာကဣတိလ7မျိုးနောက်ပြီးတော့ဇာကုတ်10မျိုးတပြည့်တော့7မျိုးစတဲ့ပြန်ကြားစာထဲမှာ7နှစ်ဆိုတာတော်တော်လေးကိုထားထားတဲ့သဘောဖြစ်တယ်။အဲ့ဒါဆိုကျွန်တော်ကဘယ်အမျိုးနယ်ပါလဲ။အဲ့ဒီအမျိုးအနွယ်ခွဲတဲ့နေရာမှာကျွန်တော်လည်းမပြောတော့ဘူး။ Israel အဲ့ဒီအမျိုးနယ်မဆလရှိခုယူဒာလိုမျိုးတစ်မျိုးပဲရှိတယ်ပေါ့။ Benjamin နဲ့အခုကတော့သူတို့ကအရင်တုန်းကတော့အမျိုးကွဲလေးတွေအများကြီးရှိတာပေါ့။ဒါမြောက်ကြတော့သူတို့ကနိုင်ငံတစ်ခုတည်ထောင်တဲ့အခါကျတော့1948နောက်ပိုင်းတည်ထောင်တဲ့အခါကျတော့သူတို့က unity တစ်ခုယူလိုက်တဲ့အခါကျတော့မျိုးကွဲလေးတွေတအားကြီးမကွဲတော့ဘဲနဲ့အကုန်လုံး Israel ဆိုတော့အဲ့ဒါဆိုတယ်အဲ့ဒါဆိုယူဒာလူမျိုးမှာအဲ့ဒါတကယ်ကဟိုလေဆိုတော့ဟိုဆန်လူမျိုးနဲ့ပတ်ပါတော့ဒါကယူဒာအဲ့ဒီအခုကတော့ယူဒာလူမျိုးထဲမှာတော့ Israel နိုင်ငံမှာတော့လက်ကဘာပေါ်မှာရှိတဲ့ Israel နိုင်ငံမှာတော့ Israel အများအားဖြင့်ပေါ့ဒါမဲ့ဒီမှာခုနဗျာဒိတ်ကျန်းခေါနည်းရဲ့ဣတိလဆယ်နှမျိုးဆိုတဲ့အဲမှာကြတော့ဣတိလတကယ်တွိတာအဖြစ်ဣတိလကိုမဆိုလိုပဲနဲ့ယေရှုခရစ်တော်အဖြစ်ဣတိလအောင်မြင်တော်သူများဆိုတဲ့အကြလူကဘာပေါ်မှာရှိတဲ့ယေရှုခရစ်တော်ကိုကယ်တင်ရှင်အနေနဲ့ယုံကြည်လက်ခံတဲ့လူအားလုံးပါတယ်ဘယ်လိုပါနိုင်လို့ဆိုတော့နောက်ဆုံးထက်မှာဒီယေရှုခရစ်တော်မကြွလာခဲ့လေးမှာတစိခတ်ထားခြင်းခံတဲ့လူတွေဖြစ်တဲ့အတွက်ကြောင့်
ကျွန်တော်ပါနိုင်တယ်ကျွန်တော်တို့ကလည်းပဲယေရှုခရစ်တော်မှာကြွလာခင်လေးမှာအသက်ရှင်နေတဲ့လူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပါနိုင်တယ်ဟုတ်ကျွန်တော်ကလည်းအဲ့ဒီခွန်ကြီးတဲ့ကာလမှာယေရှုမှုပြီးတဲ့ကာလမှာဟုတ်တို့ယေရှုမှုပြီးတဲ့ကာလတို့ရဲ့သားတော်ရောင်လေးစီမဟာမရဖြစ်တယ်သူတို့တော့အဖြစ်ပြန်လဲပြတ်သွားတယ်မဟုတ်လားခပိုင်းပါအေးအာရနဲ့ဧဝပြတ်သွားကြတယ်ပြီးသွားပြီယေရှုမှုပြီးတော့ကုန်ပြီပြီးတော့ကာလတက်ပြီအဲ့တော့တို့ရဲ့အဖြစ်တို့မိသားစုအဖြစ်အမရှိမဟာမရဖက်တတ်တော်ကနေဒီမှာနင်းကြီးတီတီကိုဖြတ်ပြီးတော့ဆွဲတဲ့ခါမှာကျွန်တော်ကပဲအင်းနေရကပါတယ်လို့ဆိုတော့ခဏအဖြစ်ဘာလို့အဲ့ဒါဆိုတော့ဒါညခုနဆရာမြည်တာကဟိုနည်းနည်းနောက်နောက်မှာနော်ခဏလေးဒါတက်စစ်တယ်ဟိုခုနတက်စစ်တယ်တင်းလေးတောင်းလေးထောင်မှာကျွန်တော်ပါနိုင်တလားပါမပါနိုင်ဘူးလားဆိုတဲ့ကိစ္စမှာကျွန်တော်ကပါနိုင်တဲ့အခွင့်အလမ်းအများကြီးရှိထားပြီ။ဘာကြောင့်လဲဆိုတော့အချိန်ကာလအားဖြင့်ကျွန်တော်ခက်ခါမှာဟိုဖွင့်ထားတဲ့အရာတခုဖြစ်တယ်။ဒါဆိုရင်ဘယ်သူတွေပါတယ်လဲဆိုတာကိုကျွန်တော်တို့ကအတိအကျမသိဘူး။နောက်ပြီးတော့အကယ်၍ကျွန်တော်ပါလို့ရှိရင်ခုနမျိုးကွဲဆက်မျိုးထဲမှာဘယ်အမျိုးနွယ်မှာပါတယ်လဲဆိုတာကျွန်တော်တို့လည်းဟောဒါအတိအကျတော့ပြောလို့မရဘူးပေါ့။ဒါကြောင့်လဲဆိုတော့ဒါဝိညာဉ်ကြီးနဲ့ဆက်တာလို့။နောက်ပြီးတော့ဒါဆိုရင်တသိန်းလေးတောင်းလေးထောင်ဒီဘတူဒီဒုံဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုကျန်းစာထဲမှာနည်းနည်းလေးဖော်ပြထားတာရှိတော့ရှိတယ်။အဲ့ဒီဖော်ပြထားတဲ့အချက်ကဘယ်မှာသွားပြရလဲဆိုတော့ဗျာဒိကျန်းအခန်းကြီးဆက်လေးအငယ်တိကနေ9ဆရာမှာကျွန်တော်ဟောပြရမယ်။အဲ့ဒါကိုကျွန်တော်ဗျာဒိကျန်းအခန်းကြီးဆက်လေးဟောဆွေးနွေးမယ်။အခုခဏလေး break လုပ်မယ်နော်။အဲ့ဒီအချက်မှာဒါကိုထပ်ပြီးတော့ဟောဆွေးနွေးမယ်။